မင်္ဂလာပါအပျော်တမ်း one man keyboard တီးနီအပိုင်း25ဒီတစ်ခါကျွန်တော် style နဲ့တီးရတာလေးကိုနမူနာပြခြင်းပါတယ် Yamaha keyboard သမားတွေအတွက်ပေါ့နော် E473 463 453 443လို့ပေါ့နောက်303လို့ပေါ့လေရပါတယ်303 363 353 343လို့ပေါ့အဲ့ဒီမှာကျွန်တော်ထည့်သုံးဖို့အတွက် style ကိုလည်းကျွန်တော် style နဲ့ notes ကို download link ထည့်ပေးထားပါမယ်အောက်မှာအဲ့မှာဝင် down လို့ရပါမယ်အရင်ဆုံး intro မှာintro မှာတီးထားတဲ့ guitar တန်လေးကသူက guitar နဲ့ EP နဲ့ဆက်ထားတဲ့အတန်လေးဒီကောင်းလေး 12 string guitar နဲ့ EP နဲ့ဆက်ထားတာအဲ့ကောင်ဘယ်လိုဆက်မလဲဆိုတော့ပထမဆုံး voice မှာ 12 string guitar ကိုယူပြီးွားရင်ကျွန်တော်ဒီက8ကလေးကိုနှိပ်ပြီးတော့8နဲ့ဒီဘက်က jewel ကလုံးနဲ့ကိုနှိပ်လိုက်မယ်8ကိုဖြီတာပြီးရင် jewel နှိပ်လိုက်အဲ့ဆိုရင်ဒီမှာပေါ်လာလိမ့်မယ်အဲ့မှာကျွန်တော် straight EP ဆိုတာလေးကိုရွေးလိုက်ရွေးပြီးတော့ဒီမှာကိုကြက်တဲ့နေရာမှာစေထားပါတော့ကျွန်တော်နံပါတ်2နေရာမှာစေထားလိုက်တယ်1မှာတော့ကျွန်တော်piano တန်လေးပဲစေထားတယ်2မှာကအဲ12 string guitar နဲ့ EP ဆက်တာလေးထည့်ထားတယ်3မှာကကျွန်တော် string ထည့်ထားတယ်4မှာက flute လေးထည့်ထားတယ်တန်ရတော့ blue night style လေးပါအဲ့ဒါလေးကိုကျွန်တော် download link ထည့်ပေးထားမယ်အဲ့ဒါ down ပြီးတော့တီးလို့ရပါတယ်သူအရင်ဆုံး style ရွေးပြီးဆိုရင် main B မှာထားပြီးတော့ကျွန်တော်ဖွင့်မယ်ဒီဘက်က accompaniment လေးကိုဖွင့်ထားရမယ်ပြီးရင် step ကိုနှိပ်လိုက်မယ်သူက drum only သွားပြီးတော့ဒုတိယမြောက်ပါသတိကြမှာ guitar စတီးမယ်ဒီ style မှာ volume ကနည်းနည်းကျယ်နေတယ်အဲ့ဒီအတွက်ကျွန်တော်ဒီ function ကိုနှိပ်ပြီးတော့ style volume ကိုသွားပြီးတော့ enter နှိပ်မယ် enter နှိပ်ပြီးတော့ဒီမှာကျွန်တော်တို့ style ကို85လောက် style volume ကို82လောက်ထားလိုက်မယ်ဒါလောက်ဆိုတော့ပဲ style volume ကို82မှာထားပြီးတီးပါဒါဆိုကျွန်တော် intro လေးကိုတစ်ချက်တီးပြမယ်သူ့ကို drum ရင်ဆုံးစထွက်မယ်1 2 3 4 1 2ရိုးဆွဲမယ်ယုံနေမီ support ချတူရဲ့အဲဒီမှာကျွန်တော် verse ကိုဝင်သွားပြီအဲ့တော့ verse လေးကိုဆက်တီးပြမယ် verse ကတော့ main A နဲ့သွားမယ် verse ကိုကျွန်တော် piano လေးနဲ့ပဲလိုက်မယ်1 2 3 4 verse နော်ယုံနေမီ support ချတူရဲ့ဒီအပိုက်ကိုသွားတာသူက main က fade ကတစ်ခုတည်းပဲပေးထားတယ် fade clock တစ်ခုတည်းပဲပေးထားတဲ့အတွက်ကျွန်တော်ကဒီကောင်ကို main A ကနေပြီးတော့မကျွေ့ဝါးခြင်းလို့ကျွန်တော်ကဒီကောင်ကိုနှစ်ချက်နှိပ်မှ row ဆွဲပြီးရင် main A ပဲပြန်ကြမယ်နမူနာပေါ့နော်1 2 3 4 1 2 3 4ဒီလိုနှစ်ချက်နှိပ်မှ तू က row ဆွဲပြီးရင် main A ပဲပြန်သွားမှာတစ်ချက်ပဲနှိပ်လိုက်ရင် main B ကိုတန်းရောက်သွားမယ်ပြီးရင်ကျွန်တော်တို့ခုနတိုင်းပဲ verse B ကိုဆက်တီးမယ်ပြီးသွားလို့ရှိရင်ကျွန်တော် chorus ကြာရင်တော့ main B နဲ့သွားမယ် verse B နဲ့ chorus နဲ့ကိုဆက်တီးမယ်အဲ့တော့ verse B စမယ်ဆွဲမယ်မေးပြီးရသွားပြီအမှ string လေးနဲ့တီးလို့ရတယ် chorus ကို string လေးနဲ့ပဲလိုက်မယ်ပြန်ရောက်ချင်verse C ဒီ
ပြီး chorus ပြန်သွားမယ်ဒီမှာကျွန်တော်တို့ကင်နေကြမဟုတ်တဲ့ E ပါမယ် E ရတော့ကျွန်တော်တို့ E minor ဆိုရင် mi so D E ကြတော့ mi so sharp D ဒီလိုလေးကင်မယ်ဘယ်ဘက်ကလည်းဒီလိုပဲ mi so sharp D mi C D နောက် chord တစ်ခုလာမယ် chord တစ်ခုကကြတော့သူကဘာလဲဆိုတော့ A flat A flat ကြတော့ do ရယ် ma ရယ် so sharp ရယ် do ma C ဒီဘက်လည်းဒီလိုပဲဒီလိုလေးကင်ဒုတိယတစ်ခေါက် chorus ပြပိုက်ပြီးရင်သူကအဲ့ကောင်လေးဝင်တယ် pre လေးအဲ့တော့အဲ့ဒါလေးကိုကျွန်တော်တီးကြည့်လိုက်မယ်အဲ့မှာသူက flute လေးနဲ့လိုက်တာလေးပါတယ်1 2 3 4ဒါလေးပြီးသွားရင် solo ဝင်မယ် solo က guitar နဲ့ပဲကျွန်တော် guitar ခုန guitar တန်နဲ့ပဲကျွန်တော်တီးလိုက်တော့မယ်သူကတော့ clean guitar ပေါ့ solo ကD minor နဲ့စမယ် D minor 7 D minor ပဲကင်လိုက်ရတယ် D minor 7ကဒီ D minor ကိုရှေ့က C လေးထည့်ကင်လိုက်အဲ့ဒါ D minor 7ကျွန်တော် solo လေးတစ်ချက်တီးပြမယ်သူကဒါလေးပြီးသွားတဲ့အချိန်မှာကျွန်တော် piano လေးနဲ့ပဲသူ vocal သွားလိုက်မယ်ပြရောင်ချင်ညာမင်းလှမ်းကြည့်လိုက်စမ်းအဲ့ဒါပြီးတော့မှသူကနှစ်ဘားနားပြီးတော့မှ A minor စပြီးတော့အားလုံးတစ်ပြန်လေးပြန်ပြီးမယ်ပြရောင်ချင်ညာမင်းလှမ်းကြည့်လိုက်စမ်းမိုးကောင်းငင်တဲ့အဲ့မိုးကောင်းငင်နဲ့ကြာမှကျွန်တော်ဝင်မယ်ပြရောင်ချင်ညာမင်းလမ်းကြည့်လိုက်စမ်းမိုးကောင်းခင်တားလိုက်တော့ချင်တာအဲ့ဒါကိုသူက chorus bite ကိုနှစ်ခါတီးမယ်ပြီးရင်နောက်ဆုံးမှာပြရောက်ချင်ညာပြရောက်လာတော့အချင်ညာတော့အဲ့လိုလေးစုံထားတယ်ကျွန်တော်ခက်မြန်လေးပဲသွားလိုက်တယ်เนาะဒီမှာအစင်မပြေတာသဘောမပေါက်တာရှိရင်ကျွန်တော် comment မှာမေးခဲ့လို့ရပါတယ်ကျွန်တော်ဗီဒီယိုထပ်လုပ်ပြီးတင်ပေးပါမယ်ကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်ဆုံကြပါမယ်